မိုးဆက်တွေတဖွဲဖွဲကျနေတဲ့မိုးရာသီမှာမိုးနဲ့ပတ်သက်တဲ့တခြင်းတွေကိုတည်ဆိုခဲ့ပြီးမျိုးဆက်ပေါင်းများစွာရဲ့အမှတ်တရတွေမှာနေရာယူခဲ့တဲ့ဒေသရှင်တူဟာဒီမိုးရာသီမှာပဲတန်တရာခီးကိုထွက်ခွာသွားခဲ့ပါပြီ။သူကတော့ဒေသရှင်ကင်စားပါမိုးတိမ်တွေနဲ့ရင်နဲ့အာကာပြင်းမှထင်းချဲလျက်တွေလျက်ပန်းငယ်များနဲ့ဟော်မီတဲ့လူကြောက်ပွဲမင်းကိုတခါပြောခဲ့တဲ့နန္ဒာကြီးလေးရှိတယ်ဟိုချင်းရင်ပြင်းရင်မှကြောက်စိတ်တွေဝင်ပြီးအမြင့်ရင်းကညီညီဝင်းဖြစ်ပြီးရန်ကုန်မြို့ကရန်ကင်းသားတူဖြစ်ပါတယ်1980မတိုင်မီကတည်းကအကြီးတန်းဤအထီးကျန်အထွတ်ပတိဒေးစီရီနဲ့စတူဒီယိုဂီတလောကထဲဝင်ရောက်လာခဲ့ပါတယ်နောက်ပိုင်းမှာဆက်ဆက်ဇီနာတေဂီတာအဖွဲ့နဲ့အတူဒေးစီရီဇက်တိုက်ထွက်ရှိလာပြီးကင်ဆာခစ်လိုတောင်ပြောရလောက်အောင်မြင်ကျော်ကြားလာခဲ့ပါတယ်အဆိုတော်မေဆွီနဲ့တွဲဖက်တီဆိုခဲ့တဲ့အနံပန်းသူနကိုတိုင်းပြည်တို့အပြင်တေးရစရာနိုင်မြန်မာနဲ့ဖန်တီးခဲ့တဲ့တခြင်းတွေကလည်းလူကြိုက်များခဲ့ပါတယ်ရှေခင်ဘဝဟောင်းအကြောင်းနဲ့မกินနဲ့ရေစက်တင်မြင်းမြင်းချင်းပင်ရင်ဒီဘူးတလို့ကိုထင်မြင်းမြင်းချင်းရှာမိုးချနဲ့ပြည်သူတို့သွေးမနိုးပါစေနဲ့မိုးရယ်အိမ်မက်များကိုတီထွင်သူချမ်းလဲချမ်းတယ်လွမ်းလဲလွမ်းတယ်ကစ္စပနဒီလှိုင်းတန်အင်းလီမှာရွာတယ်မိုးစတဲ့တခြင်းတွေဟာခစ်တခစ်ရဲ့လူငယ်တွေအတွက်အမှတ်တရတွေဖြစ်ခဲ့ပါတယ်အထူးသဖြင့်ချစ်ချင်းလွမ်းချင်းနဲ့မိုးရာသီရဲ့ခံစားချက်တွေကိုတခြင်းထဲမှာထည့်သွင်းတည်ဆိုနိုင်ခဲ့တာကကင်ဆာရဲ့ထူးခြားတဲ့အောင်မြင်မှုတစ်ခုဖြစ်ပါတယ်ဒါပေမဲ့2026ခုနှစ်ဩဂတ်လ22ရက်နေ့မှာတော့ဒေသရှင်ကင်ဆာဟာအဆုတ်အေးမိပြီးပိုးဝင်တဲ့အတွက်ရန်ကုန်မြို့ဝီတိုရီယာဆေးရုံမှာအရေးပေါ်ကုသနေတဲ့အချိန်ဝယ်လွန်ခဲ့ပါတယ်။ကွယ်လွန်ချိန်မှာတော့အသက်65နှစ်ရှိပါပြီ။သူတီဆိုခဲ့တဲ့တခြင်းတွေထဲမှာမိုးတွေရှိခဲ့သလိုချစ်ချင်းတွေလွမ်းချင်းတွေနဲ့ခစ်တခစ်ရဲ့အမှတ်တရတွေလည်းရှိခဲ့ပါတယ်။ဒီနေ့မှာတော့အဲ့ဒီအတန်ပိုင်ရှင်မရှိတော့ပေမဲ့သူတခြင်းတွေကတော့ပရိသတ်တွေရဲ့အမှတ်တရတွေမှာဆက်လက်ရှင်သန်နေဦးမှာပါ။မိုးတချင်းလေးတွေတီးဆိုခဲ့တဲ့သူမိုးရာသီမှာပဲတန်တရာခီထွက်ခွာသွားရှာပါပြီဒေသရှင်ကြီးကင်စားကောင်းရာဒုက္ခတိလာပါစေကိုဆိုတော့တချင်းဆုံးမှာဒူလီလက်ခုံတီးယာကိုပြန်ပြုံးပြတော့ကောင်းငုံနေရှာဘုံွယ်ပင်လာလိုက်တာမြင်မြင်ချင်းချစ်မိကဒီစိတ်ရှိုးကလေးပြီးဆုံးသွားမှာကိုဆိုရင်